2025ခုနှစ်ရဲ့မတ်လ28ရက်နေ့တုန်းကမြန်မာနိုင်ငံမှာလောက်ခဲ့တဲ့ငလျင်နဲ့ပတ်သက်ပြီး CCTV မှတ်တမ်းများထပ်မံရရှိတဲ့အတွက်ကြည့်ရှုရအောင်ကျွန်တော်စူးစီးတင်ပြပေးလိုက်ပါတယ်ခင်ဗျာ
နေပြီးတော့မှငလင်လှုပ်တာဟဲ့ငလင်လှုပ်တာဟာနေပြီးတော့ငလင်လှုပ်တာဟဲ့တော်တော်ကျန်းတာရွှေဘုံငလင်ရွှေဘုံမငလင်လှုပ်တာအကုန်လုံးကွဲပြက်ကုန်တော်တော်ပြင်းတယ်တော်တော်ပြင်းတယ်နော်တော်တော်ပြင်းတယ်နော်ဒီကောင်ထပ်လုံနိုင်တယ်တဲ့လားဒါထပ်လုံနိုင်မှာရွှေဘုံအပြောက်သွားတာပဲဟာဒီမှာအပြင်တွေကအကုန်လုံးပြည့်စုံတာတော့အိမ်မြန်မြန်ပြေးအောင်တော်တော်ပြင်းတယ်ဟိ